干怪了呀，就是读你为什么不会啊？干么呀？读你为什么了？就是这样干怪不来呀？没有，你看来没看下呗？那样嘛，我不看读你为什么？老天爷，你这是哪位？哪位啊？叫一抽那腿呢，凶嘛？叫一抽干嘛抱这腿？呀呜，没呀呜喽！哎呦，完了！完了！七块毛土呀，对了，搞毛土人家老没啊？七块那点不要包的，八爷。哦，没到那不，没看到。其他的七块再没得，没我刚刚也那么掉呗，七块嘞。哪样嘞？还能接，还能接。
Mueva. Yeah,
Yeah.
ไอ้หอกสิตัวบาพี่ไอ้หอกสิตัวบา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 ไอ้หอกสิ
ဟုတ်တယ်ကျွန်တော်ဒီမှာစုချခိုင်းနေတယ်ဟောချာကြီးကတကယ်ပဲစုချပေးလိုက်ပါလားလေနဲ့မဟုတ်ကျွန်တော်ဒီမှာလေနဲ့တော့စုချလို့မရဘူးလာရဲ့လေလာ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 လေအစောတော်ကကြည့်ရတယ်။ကြီးကြီးရေရလာလာ။ကျော်ကျော်ညီမ။ကျော်ကျော်ခိုင်ပါ။ဟေး။တော့ကမူးရလို့။ဟေး။တော့ကွာလေ။တော့ကွာလေ။ဟာလေး။ဟာလေး။ဟာလေး။ဘုရားရာလာ။ဟွာ။ကိုတူရေ။ကိုရွှေဦးကသုံးတော့ဒီဘက်ရဲလိုမိုးတို့ဘက်ကို။ကိုရွှေဦးကတဲ့။အဲကိုချွေးရေဟိုကျွန်တော်ပြင်ပေးလိုက်မယ်နော်3 3 3 3ပဲရပြီရပြီကိုချွေး3 3ဆုချလိုက်ဒီဘွဲပြီပါဘွဲလေဘွတ်တော့ဘွတ်တော့ဒီရောင်းကနေနာတော်ကိုဖြစ်ပါလေဒီရောင်းက